ကရင်ပြည်နယ်ကြောင်အင်းစိတ်ကြီးမြို့နယ်ဖရားတုံးစုတန်မြူစရဲ့လမ်းပေါ်မှာရှိတဲ့အနန်းကွင်းပြူဟာစခန်းမကြရေးအတွက်စစ်ကောင်စီဘက်ကလေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်မှုတွေအပြင်းထန်လှုပ်ဆောင်နေရလို့ဒေသရင်းသတင်းအရင်းမြစ်တွေကတန်လွင်ထားမှုပြောပါရယ်အနန်းကွင်းပြူဟာစခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တော်လှန်ရေးပူးပေါင်းအဖွဲ့တွေကဩဂုတ်လဒုတိယပတ်လောက်ကစပြီးပိတ်ဆို့တိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တဲ့အတွက်နှစ်ဖက်စစ်ရေးတိုက်ပွဲတွေပြင်းထန်နေခဲ့တာပါဖျားသုံးစုတံမြူစီရဲ့လမ်းပေါ်မှာရှိတဲ့စစ်ကောင်စီတပ်ရဲ့တောင်စွန်စခန်းကို KNL တော်လန်ရေးပူပေါင်းတပ်တွေကပြီးခဲ့တဲ့မေလပိုင်းကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်တောင်စွန်စခန်းနဲ့မိုင်းအနှဲငယ်အကွာသာဝေးတဲ့အနံ့ကွင်းပြူဟာစခန်းကိုတော်လန်ရေးအင်အားစုပူပေါင်းအဖွဲ့တွေကသိမ်းပိုင်နိုင်မှုတိုက်ခိုက်မှုတွေဆက်လက်လှုပ်ဆောင်နေတာဖြစ်ပါတယ်အနန်းကွင်းဒေသတိုက်ပွဲအတွင်းပြူဟာစခန်းမကြရေးအတွက်စစ်ကောင်စီတပ်ကလေရင်နဲ့အချိန်ချင်းလာရောက်ပစ်ခတ်ခဲ့တဲ့အပြင်မွန်ပြည်နယ်တံမြူစရဲမြို့နယ်အခြေဆိုင်စစ်ကောင်စီတပ်ရင်းတွေကလည်းလက်နက်ကြီးနဲ့ပစ်ခတ်မှုတွေနေစဉ်လိုလိုလှုပ်ဆောင်နေတာပါစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ဒေသခံနေအိမ်အများပြားပျက်စီးခဲ့ရပြီးအနန်းကွင်းအပါအဝင်ကျေးရွာ၃ရွာထပ်မံဒေသခံပြည်သူတွေထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကဆိုပါတယ်အနံကွင်းခလဲတကွန်တိုင်းတောင်ကလေးစတဲ့နေရာတွေမှာစစ်ကောင်စီတပ်ကလက်နက်ကြီးတွေကိုနေ့စဉ်လိုလိုပစ်ခတ်မှုတွေလှုံ့ဆော်နေပြီးလေရင်နဲ့လာရောက်ထောက်လှမ်းမှုတွေရှိနေတဲ့အတွက်အနံကွင်းကျေးရွာနဲ့နီးစပ်တဲ့ဖားပြကျေးရွာမှာစာသင်ကျောင်းတွေပိတ်ထားခဲ့ရပြီးတချို့ကျေးရွာတွေမှာလည်းစာသင်ကျောင်းတွေပိတ်ဖို့ပြင်ဆင်နေရလို့ဒေသခံတွေကပြောပါတယ်ဒေသရင်းစည်ရေးအခြေအနေတွေကြောင့်ခလဲတကွန်တိုင်းတောင်ကလေးကျွံရွာမုဒုံလမ်းပိုင်းခလဲတကွန်တိုင်းပလဲအပဲမုဒုံလမ်းပိုင်းတွေမှာသွာလာရေးအတွက်ပုံမခတ်ခဲလာနေပြီးခရီးသွားကားကတွေဈေးပုံမမြင်မာလာနေရလို့ဒေသခံတွေစီကနေသိရပါဗျစစ်ကောင်စီရဲ့အနန်းကွင်းပြူဟာစခန်းဟာကရင်အမျိုးသားစီယုံ KNU တပ်မဟာ6ဝင်းရင်းမြို့နယ်ထဲမှာရှိနေတာဖြစ်ပြီးတပ်အင်အား40ထပ်မံတက်ဆွဲနေထိုင်ပါတယ်